အားလုံးပဲမင်္ဂလာပါရှင် Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့မြန်မာစာတွက်ပြီးကျွန်တော်နဲ့မိဝိုင်းသောလိမ့်များဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တွက်ပြီးတဲ့တပည့်ကျော်ဘိုက်ကလေးတို့ဟာရိုးမာတော်တွင်မှဖြန့်ကျက်ခဲ့ကြရာအမေရိကန်တမီးမှမရခဲ့လို့လွန်စွာမှစိတ်ပြတ်ကြတယ်ထုံးစံအတိုင်းပဲဟိုက်ခလုတ်တိုင်းဒီခလုတ်ကလေကွာလမ်းမှာဘာလို့ရှိအဲဆဲတော့ရေခလုတ်ကြီးကရွေ့ရွေ့သွားတယ်ဗျဟာတေချာကြည့်စမ်းခလုတ်ကရွှေ့မလားဒါလိတ်ဟာလိတ်လိတ်ဖန်ဖန်ကျွန်ုပ်နဲ့ဘိုက်ကလေးလည်းအမဲစုံးနဲ့ဒိုင်ပင်အုပ်ဖန်လိုက်ရတယ်တော်သေးရပေါ့မိလို့မိမှာပေါ့နှစ်ပေလောက်ပဲကြွားရဲဟောင်းမစိုးကွာအမဲရရပြောလို့ရတာပေါ့တော်သေးတာပေါ့ခလုတ်တိုက်လာမိလို့သူပဲအမျိုးမျိုးအဲဆရာတကုတ်စဉ်းစားမိတယ်ဘိုက်ကလေးလာပြန်မင်းဒီလိတ်ရဲ့ဆွေမျိုးသားချင်းတွေကလည်းဒီကိုင်းတော့ထဲမှာပဲရှိနေအောင်ပါပဲသူတို့ပါဖန်ရင်မကောင်းလားကောင်းတာပေါ့ဆရာတို့ရဲ့မကောင်းမှုပြောလို့ရမှာမမဟုတ်တာကျွန်တော်လဲလိပ်ဖန်းလေးကိုစဉ်းစားရင်အဲဟုတ်ပြီဒီကိုင်းမင်းတွေကခြောက်နေရပဲဟုတ်ပြီကိုင်းမီရှုပ်ရင်လိပ်တွေပြေးထွက်လာမှာပဲအဲ့တော့မှကောက်ဖန်းရုံပဲအိုးလိပ်ကအရေးရှိမြင်တာပြေးမှာပေါ့ဗျဘလို့လိုက်ဖန်းမလဲအိုးဆရာတက်ကမသိဆိုင်ရေးပြားဆိုတာတော့မယုံဘူးဟင်ဘာမှလည်းမဆိုင်အောင်ကိုင်းတော့ပပတ်လေးကတောင်ကျောလေးဖြစ်နေတယ်ထွက်ပေါက်ကတောင်ကျောပြတ်တစ်ခုသာရှိတယ်အင်္ဂလိပ်အခရာရှူပုံတံဖြစ်နေတယ်။ဘိုက်ကလေးလဲပတ်ဝန်းကျင်ကိုလိလာကြည့်ပြီးမှသဘောပေါက်သွားတယ်။ကောင်းတယ်ဆရာတို့ရေ၊ gain မီးရှို့ကြစို့။ဘိုက်ကလေးရရွာကိုမီးကျိပြန်ယူရင်မသေးမြင်ကိုလိတ်သားကြိုတင်ဆက်ထားဖို့ပဲမှာခဲ့သေးကြအောင်။နောက်ခါမှကျွန်ုပ်ပြန်လဲသိရတယ်။ကောင်းပြီ။လိတ်မပါပဲပြန်လာရင်တော့ငါနဲ့တွေ့မယ်မဲ့။အဲနောက်မီးရှို့တော့လိတ်တွေကတောင်ကျောပြက်ကလေးမှပြေးထွက်လာတယ်။တပည့်ကြီးမွေလဲတတိထောင်။တွေ့ပြီလက်ချက်ကိုအစိုးရရောက်မှပြန်အောင်ကိုက်ပြတ်လိုက်မယ်ပေါင်သားအောင်တော်သေးဟာအများကြီးထွက်လာပြီးဖန်ဟာဖန်ဖန်တချီမှလက်ကြီးတကောင်ပြေးထွက်လာချင်ရာဟာဟိုမှာအကြီးကြီးဖန်ဟေဖန်ကျွန်ုပ်တို့လည်းဇောနဲ့ပြေးဖန်ကြစဉ်နှစ်ယောက်သားတိုက်မိကြတယ်အိုးဆရာတော်ဘိုက်ကလေးမှနဘေးမှချောင်းအတွင်းကိုခြေပြက်လက်ပြက်ပြုတ်ကျသွားတယ်လက်တွေလည်းလွတ်ကုန်တော့တယ်ကျွန်ုပ်မှကမီးဝိုင်းနဲ့ကိုလွင့်စင်ရောက်ရှိသွားတယ်ဟိုက်လက်တွေနဲ့ဘဝတူသွားပြီကျွန်ုပ်လည်းလင်းမြန်စွာပဲမီးကွင်းမှထွက်မယ်ပြုတ်ရာကိုင်းမင်ပတ်လေကမီးဆွဲနေလို့ထွက်ပေါက်မရှိဖြစ်နေတယ်။ဘိုက်ကလေးလည်းကျွန်တော်ဖြစ်ကိုမြင်တော့ချောင်းတွင်းမှာဥရားဖာရပြေးတက်လာပြီ။ဆရာတို့ရဲ့မပူနဲ့။ဘိုက်ကလေးလာပြီ။မီးတံငယ်ပါတဲ့နေရာမှာစိုးရိုပြေးဝင်လာတယ်။အာကားတက်တိခဲဘိုက်ကလေးပဲ။ဟာဆရာတော်ဘာမှမမြင်အောင်တော့လာလာပြေးကြမယ်။ကြိုင်မလွယ်ဘူးပြို့။ကျွန်ုပ်လက်ကိုအတင်းဆွဲပြီးမီးထိုးထဲမှာဖြတ်ပြေးချင်ရာ။ဟိုက်ကုံမီကုံမီမရှိရခေါင်းမွေးတွေကုံမီပြို့။ချောင်းတွင်းကိုခုန်ချမှအဝတ်မှာဆွဲနေရမိငိမ့်သွားတယ်ဒီနေ့ကံမကောင်းပါလားပြုတ်ဒီလိုနဲ့ရွာအတွင်းကိုပြန်ဝင်လာတော့တကူလုံးချက်ခိုးဆွဲကစပင်တွေလည်းပြောင်းပြီးမဲတုနေပြီလက်ကောင်းတွေရွာထဲကိုဝင်လာပြီးဟိလက်ကောင်းတွေဟုတ်ပါခေါင်းတွေကလက်ကောင်းတွေတူလိုက်တာလက်သားစားကျင်သူတွေကြိုတင်မှားကြပါပြုတ်ဒီနေ့ကံမကောင်းပါလားပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။